မင်္ဂလာပါကျွန်တော်နေဆက်မှာကျွန်တော်ဆရာရှူရောင်းဘာသာပြန်ထားတဲ့ရနာတိုင်ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း၁၂ပါအခန်း54နော်ဒီယာစီမံဘုံဖရန်နဲ့ဗလန်တိုင်တို့ဤလက်ထက်စာချုပ်ကိုထုံရင်းကလက်မှတ်ရေးထိုးရန်စီမံထားခဲ့ကြတော့လေအမေကြီးစေမီရန်ကွယ်လွန်နေဆာရောက်တဲ့အတွက်ကြောင့်ဇာပနာကိစ္စပြီးစီးသည့်တိုင်အောင်ရက်လွှဲခဲ့ကြရ၏လန်ခီ၌တည်ဆုံသောအဖိုးကြီးစေမီရန်၏အလောင်းသည်နောက်တစ်နေ့တွင်ပဲရစ်မြို့သို့ဆက်ရောက်လာရလေကကလီဖိုသည်ရောက်ခမဟောင်းများဖြစ်သောအဖိုးကြီးနှင့်အမေကြီးတို့၏အလောင်းများကိုတပြိုင်တည်းဖုတ်ကျင်းတကြရန်စီမံလိုက်လေ။ဇာပနက်ကိစ္စပြည်စည်သောအခါဆိုင်ရာရှိနေခြင်းနှင့်ဖရန်တို့သည်စာချုပ်လက်မှတ်ထိုးရန်ကိစ္စအတွက်ဖီလီဖို၏အိမ်သို့လာရောက်ကြလေ။သို့ဖြစ်၍တခုသောအခန်းတွင်ကာယကံရှင်များနှင့်တကွအဖိုးကြီးနော်ဒီယာသည်၎င်းကိစ္စအတွက်ဆွေယုံထိုင်နေကြလေ။ရှိနေကြသည့်ဆိုင်ရာဆောင်ရွက်များကိုစပွဲပေါ်တွင်စီစဉ်ထားပြီးနောက်ဖရန်တီအပီနီဆိုတာမောင်မဲလား။မှန်ပါတယ်နော်ဒီယာကဗလန်တိုင်းနဲ့မောင်နဲ့လက်ထပ်ခြင်းကိုသဘောမတူသည့်အတွက်ဗလန်တိုင်းကိုအမွေအားလုံးပေးထားတဲ့တည်တန်းစာကိုပြင်ဆင်လိုက်သည့်အကြောင်းကျွန်ုပ်ကဝတ်တရားတိုင်းပြောပြပါရစေဗလန်တိုင်းကိုကျွန်တော်လက်ထပ်မိအကြောင်းဟာကဥစ္စာပစ္စည်းတစ်မဟုတ်တော့ကြောင်းအမွေရရှိဖို့ရှိသည်ဖြစ်စေမရှိသည်ဖြစ်စေကျွန်တော်စိတ်ပြောင်းလဲဖို့မရှိပါဗလန်တိုင်းသည်ညည့်ရီဆက်လက်ဖြင့်ကျေးဇူးတင်စကားပြောရှာ၏ထို့အခါနော်ဒီယာသည်ဖရန်အားသူစံသောကြည်ချင်းဖြင့်လှမ်းကြည့်လိုက်ရာဗလန်တိုင်းသည်ဘိုးအီစိတ်ကိုရိပ်မိသည်ဖြစ်၍စကားခင်ပေ၏ဖဖိုးကဖရန့်ကိုစကားပြောစရာရှိတယ်ဟုတ်လားဖဖိုးမျက်စိမှိတ်ပြ၏ထို့နောက်နော်ဒီယာသည်ဗီဒီယိုကလေးတစ်လုံးကိုလှမ်းကြည့်ပြန်ရာဗလန်တိုင်းသည်နော်ဒီယာ၏စိတ်ချမ်းကိုရိပ်မိ၍တော့ကိုယူပြီးလင်ဗီဒီယိုကိုဖွင့်လေ၏ဗီဒီယိုထဲ၌ကစာအုပ်ကြီးတစ်လုံးကိုတွေ့ရှိရာစာအုပ်ပေါ်တွင်ဖရန့်ဒီအပီနီတို့ပေးရန်ဟုရေးသားထားသည်ကိုလည်းတွေ့ရှိရ၏ဗလန်တိုင်းကဒီစာရေးကိုဖရန့်တို့ပေးရမလားပုဂ္ဂိုလ်မျက်စိမှိတ်ပြ၏ဖရန့်ကစာကိုယူ၍ဒီစာကိုကျွန်တော်ဖတ်စေခြင်းသလားမျက်စိမှိတ်ပြ၏ထိုအခါဖရန့်သည်စာရေးကြီးကိုဖွင့်၍ဖတ်ကြည့်ရာအောက်ပါတိုင်းရေးသားပါရှိသောစာတစ်စောင်ကိုတွေ့ရလေ၏ဘေဒုံဖလီဗီယန်တီအပီနေဖရန့်ပါကန်သည်1804ခုနှစ်မှ1814ခုနှစ်တိုင်းနပိုလီယန်လက်အောက်တွင်အမှုထမ်းခဲ့ပူသောကြောင့်နပိုလီယန်ဂိုင်းသားများကမိမိတို့ဘက်သို့ပါလာလိမ့်မည်ဟုမျှော်လင့်ယုံကြည်ခဲ့ကြကြောင်းတို့ဖြစ်၍1815ခုနှစ်ဖေဖော်ဝါရီလ5ရက်နေ့တွင်ကျင်းပမည်နပိုလီယန်ဂိုင်းသားအစည်းအဝေးသို့တက်ရောက်ရန်အတွက်လူတစ်ယောက်စီလွတ်ခေါ်ငင်စေလိမ့်မည်ဟုဖလီဗီယန်ထံစာတစ်စောင်ရေးသားအကြောင်းကြားထားကြကြောင်းဖေဖော်ဝါရီလ5ရက်နေ့တွင်နပိုလီယန်ဂိုင်းဥက္ကဋ္ဌကိုယ်တိုင်ဖလီဗီယန်ထံလာရောက်၍အစည်းအဝေးသို့တက်ရောက်ရမည်စည်းကမ်းကိုပြောပြကြောင်း၎င်းစည်းကမ်းမှာစည်းဝေးမည့်နေရာကိုမသိစေခြင်းကမျက်နှာကိုလက်ကင်ပေါ်အဖြစ်စီနောင်ချင်းခံပြီးမှမြင်းသားပေါ်သို့တက်လိုက်လာရန်ဖြစ်ကြောင်းဖလီဗီယန်သည်၎င်းစီကန်းကိုသဘောတူညီသည်ဖြစ်၍မျက်နှာကိုပဝါနှင့်စီးပြီးလျှင်ဥက္ကဋ္ဌ၏မြင်းသားဖြင့်လိုက်ပါလာခဲ့ကြောင်းဤနည်းအားဖြင့်ဖလီဗီယန်သည်အစည်းအဝေးသို့၎င်း၏သဘောဆန္ဒအလျောက်ရောက်ရှိလာခဲ့ကြောင်းစီဝေခန်းသို့ရောက်ကြ၍ဖလီဗီယန်သည်ပဝါကိုဖြည့်ခွင့်ရသည်ဖြင့်ဖြည့်ကြည့်လိုက်သောအခါမိတ်ဆွေဟောင်းအမြောက်များကိုတွေ့ရသည်ဖြင့်အံ့ဩသွားဟန်တူကြောင်း၎င်းနောက်ဂိုင်းသားများသည်နပိုလီယန်ရောက်လာမည့်အရေးနှင့်ပတ်သက်၍ဆွေးနွေးတိုင်ပင်ကြလျာဖလီဗီယန်သည်မလိုလားသောမျက်နှာထားမျိုးဖြင့်နားထောင်လျက်ရှိကြောင်းနောက်ဆုံး၌ဥက္ကဋ္ဌကဖလီဗီယန်အား၎င်း၏စိတ်နှင့်သဘောထားမိခဲ့သောရှိသည်ကိုမေးမြန်းရာဖလီဗီယန်ကလူဝီဗီယန်အတွက်ကြမ်းသစ်စာကျိန်ဆိုထားပြီးဖြစ်သောကြောင့်နပိုလီယန်အတွက်ဆောင်ရွက်ရန်မဖြစ်နိုင်ကြောင်းနှင့်ပြန်ပြောကြောင်းထို့အခါဥက္ကဋ္ဌကမလိုလားသောလူတစ်ယောက်ကိုကျွန်ုပ်တို့ကအတင်းသွေးဆောင်ရန်အလိုမရှိပါသို့သောဂိုင်းသားများမြေသူမြေဝါဖြစ်သည်ကိုတည်င်းမပေးဖို့ဂရိထားစီလိုပါတယ်။ထို့ကဖလီပီယန်ကဒီလိုဂရိထားရင်နပိုလီယန်အကြံစီကိုကျွန်တော်သဘောတူရာရောက်နေမှာပေါ့။ခမားတို့ကိုကုညီရာရောက်နေမှာပေါ့။ထို့ကဥက္ကဋ္ဌကစဉ်းစားပါမိတ်ဆွေခမားကိုကျွန်တော်တို့ကအတင်းအဓမ္မခေါ်လာတာမဟုတ်ပါဘူး။ခမားသဘောနဲ့လိုက်လာတာပါ။ကျွန်တော်တို့စီလိုက်လာပြီးကျွန်တော်တို့ကိုဖော်မဲဆိုရင်မတော်ပါဘူး။ဒါကြောင့်မဖော်ပါဘူးလို့ဂရိထားစီလိုပါတယ်။ကျွန်တော်ဂရိမထားနိုင်ဘူး။ဒါဖြင့်တခြားနည်းလမ်းမရှိဘူး။ခမရတေဖို့ပဲရှိတယ်။တစိတ်ပြန်စဉ်းစားပြီးဂရိထားလိုက်ပါ။လူရုံမာရီကြံစီတော်ကိုကျွန်တော်ကဖုံးကွယ်ပေးဖို့ဂရိမထားနိုင်ဘူး။စော်ကားတယ်ဆိုတာလွယ်လွယ်ကလေးလုံနိုင်တဲ့အလုပ်ဖြစ်ပါတယ်။မတော်ပါဘူး။ဖလီဗီယန်ဂရိထားလိုက်ပါ။ဖလီဗီယန်သည်လူ50နှစ်တယောက်ဖြစ်နေသည်ကိုမြင်သဖြင့်ဘယ်လိုဂရိထားရမလဲ။ဟောရီပုံစံမှာလက်မှတ်ထိုးရမယ်။ဥက္ကဋ္ဌသည်ပုံစံတစ်ခုကိုထုတ်ပြရာဖလီဗီယန်လည်းအောက်ပါတိုင်းဖတ်ရှုရလေ1815ခုနှစ်ဖေဖော်ဝါရီလ5ရက်နေ့တွင်
ကျွန်ုပ်တွေ့မြင်ကြားသိရသောအကြောင်းအရာများကိုမြေသူတစ်စုံတစ်ယောက်ကိုမျှဖွင့်ဟပြောဆိုခြင်းမပြုပါဂရိမတီခဲ့လျင်တေရပါစေနောက်ဆုံး၌ဖလီပီယန်လည်းလက်မှတ်ရေးထိုးလေ၎င်းနောက်ဖလီပီယန်အားရှေးနီတိုင်းမျက်နှာကိုစီးနှောင်စေပြီးမှငင်းထားပေါ်သို့တက်စေ၍ဥက္ကဋ္ဌကဖလီပီယန်နှင့်အတူထိုင်လျက်လိုက်ပါလာလျာဂိုင်းသားသုံးယောက်တို့လည်းအတူလိုက်ပါလာကြလေ၏မြင်းနှစ်ဖူးတို့ရောက်ကြသောအခါဥက္ကဋ္ဌသည်မြင်းထားကိုရက်စေ၏ဖလီပီယန်ကဘာလို့ဖို့ရက်တယ်လဲခမည်းကကျုပ်တို့ကိုစော်ကားတယ်ကျုပ်နဲ့ခမည်းနဲ့တယောက်ချင်းတတ်ကြရမယ်ခမည်းမှာတလွယ်ပါတယ်ကျုပ်မှာလည်းတလွယ်ပါတယ်လာတယောက်ချင်းတတ်ကြရအောင်စင်၎င်းတို့ဂိုင်းသားများနှင့်ဖလီပီယန်သည်ယထာပေါ်မှဆင်းကြ၍ရေဇက်သို့ဆင်းကြလေ၏အချိန်မှာညင်အခါဖြစ်ရကဂိုင်းသားတယောက်သည်အနည်းရှိလေတစင်းမှမီးရင်တစ်လုံးငှားရမ်းယူလာခဲ့လေ၏ထို့နောက်မီးရင်ကိုမြေပေါ်၌ချထားပြီးလျင်လူနှစ်ယောက်တို့သည်မေးမိန်သောအလင်းရောင်တွင်ဓာချင်းရှင်၍ခုတ်ကြလေ၏ဖိလစ်ပီယန်မှာစစ်ဗိုလ်ကြီးတယောက်ဖြစ်၍စစ်တပ်တစ်တပ်လုံးတွင်ဓာခုတ်အကျဉ်းလေဆုံးလူတစ်ယောက်ဖြစ်တော်လဲတိုက်သည်နှင့်တပြိုင်နက်အဖိခံရ၍ခြေချော်လဲချသွားလေ၏ဥက္ကဋ္ဌသည်လဲနေသောဖိလစ်ပီယန်ကိုဆွဲထူပေးသည်၏တို့ရတွင်ဖိလစ်ပီယန်သည်မိမိအားမထီလေးစားပြုလုပ်သည်ဟုထင်မှတ်၍ဒေါသအမျက်ချောင်းချောင်းထွက်ပြေးလျင်ဆိုအတင်းဝင်ကထိုးခုတ်လျာဒုတိယချိန်လဲချသွားပြန်သည်အနည်းရှိသက်သေများသည့်ရုတ်တရက်မထနိုင်သည်ကိုမြင်သည်နှင့်ပွေထူပေးကြလျာလက်တွင်သွေးများစွန့်ပေသွားကြသည်၏နောက်ဆုံး၌ဖလီပီယန်မှချွေချော်လဲချခြင်းမဟုတ်ဘဲဒဏ်ရာရသွားကြောင်းသိကြရလျာနောက်၅မိနစ်အတွင်းတွင်အသက်ထွက်သွားလေ၏ဥက္ကဋ္ဌမှလည်းနဘေးတွင်ဒဏ်ရာတစ်ချက်လက်ရလက်တွင်ဒဏ်ရာတစ်ချက်ရရှိသေးရာလက်မှတ်ဒဏ်ရာမှာအတော်ပင်ကြီးကျယ်၏ခိုင်သားများသည့်ဖလီပီယန်အသက်ကုန်ကြောင်းသိရှိကြသောအခါအလောင်းကိုမြစ်ထဲသို့ပစ်ချခဲ့ကြလေ။ဖရန်သည်မိမိဖခင်တေဆုံးပုံအချင်းရာကိုဖတ်ရှုရသဖြင့်တုံ့လှုပ်လျက်ရှိရမှနော်ဒီယာအားကျွန်တော်အဖေကိုတတ်တဲ့ဥက္ကဋ္ဌဆိုတာဘသူလဲလို့အဖိုးတော်သိမှာပဲ။ဘသူလဲခမ ya ကျွန်တော်တဆိတ်သိပြစေ။နော်ဒီယာသည်မိမိ၏လက်မောင်းကိုလှမ်းကြည့်သည်နှင့်ဖရန်ကလှမ်းကြည့်လိုက်ရာကြီးမားသောအမာယုကြီးကိုတွေ့မြင်ရလေ။တို့ဖျံကဖရန်ဖခင်ဖလီပီယန်ကိုတတ်သောဥက္ကဋ္ဌမှာနော်ဒီယာဖြစ်ဖြစ်ကြောင်းသိရှိလျက်ကဗလန်တိုင်းနှင့်ဖရန်ကိုထိမ်မြလက်ထက်ရမဖြစ်နိုင်တော့သည့်အကြောင်းကိုထုတ်ဖော်ရေးသားရန်လိုတော့မည်မဟုတ်ချေ။တို့ဖြစ်၍လက်ထက်ဖို့စီမံကိန်းကိုဖျက်ဆီးရန်ဖြစ်သောနော်ဒီယာ၏အကြံမှာအထမြောက်ခဲ့လေပြီ။အခန်း55အန်ဒရီယာကာဗန်ကန်တီတနည်းသမီးမွန်တီခရစ်စတိုနေသားကြီးသည်ဒန်ဂလာအိမ်သို့ကိစ္စတစ်ခုနှင့်တွားရောက်လေသောအခါဒန်ဂလာမရှိခဲ့ဖြစ်နေသောကြောင့်လေဒီဒန်ဂလာကဧကန်တွင်ဧကန်လေ၏။ဧကန်၌ကအန်ဒရီယာရောက်ရှိနေပြီဖြစ်၍ဒန်ဂလာသားမိနှင့်အယောတဝင်စကားလက်ဆောင်ဝင်လျက်ရှိထိုခဏ၌စန္ဒီယာတင်ပြသောဆီယာမရောက်လာသည်နှင့်ယူဂျီဒန်ဂလာသည်ဆီယာမနှင့်အတူစန္ဒီယာအခန်းသို့ဝင်သွားလျာနေသားကြီးလည်းလေဒီဒန်ဂလာတို့နှင့်အထိုက်လျော့စကားပြောဆိုနေရလေ၏တခဏကြာလက်တော့ဒန်ဂလာဆက်ရောက်လာလျာအခြားအခန်းမှစန္ဒီယာတန်ကြားသည်နှင့်အန်ဒရီယာအား၎င်းအခန်းသို့ရီကာမောဟာနှင့်တုံ့တွန်းလိုက်လေ၏အန်ဒရီယာမှာတေးချင်းအသင့်အသင့်တည်ဆိုတတ်သူဖြစ်သည့်အတိုင်းယူဂျီကစန္ဒီယာတီး၍အန်ဒရီယာကတီးချင်းတီးဆိုချင်းအဖြစ်အတော်လေးပေးဖြောင့်လျက်ရှိကြလေ။ဒန်ဂလာလင်မယားနှင့်နေသားကြီးတို့မှမူဗလန်တိုင်းနှင့်ဖရန်တို့လက်ထက်ချမိအကြံစီပြက်ကွက်သွားသည့်အကြောင်းများကိုရီမောပြောဆိုကာရှိနေကြလေ။၎င်းနောက်ဒန်ဂလာကအန်ဒရီယာဟာတိတ်လူရည်လေတဲ့သူငယ်ပဲ။မျိုးရိုးကလည်းကောင်းပြန်၊ပစ္စည်းကလည်းကျော်ဝပြန်ဆိုတော့သူ့ရွေးချယ်တဲ့မိန်းကလေးဟာကံကောင်းတယ်လို့ဆိုရမယ်။ကံကောင်းတာတော့ဟုတ်ပါရဲ့။နို့ပေမဲ့အခုနေအခါမှာအယ်ဘတ်ရောက်လာရင်အန်ဒရီယာနဲ့ယူဂျီတို့အယောတဝင်နေပုံကိုသဘောကျမယ်မထင်ဘူး။နေစားကြီးလွဲတော့မပေါ်အယ်ဘတ်ကယူဂျီကိုနှစ်နှစ်ကာကာစုံမတ်တာမဟုတ်ပါဘူး။ကျွန်ုပ်ရေးမိပါတယ်။ဒါကြောင့်ကလည်းသူ့သဘောမချလို့ဘာကြီးဖြစ်နေနေကျွန်ုပ်ကဂရုမစိုက်ပါဘူး။ရင်းတို့ပြောဆိုလျက်ရှိကြစဉ်တွင်အယ်ဘတ်သည်အခန်းတွင်းသို့ဝင်လာလေ။ထုံးစံတိုင်းနှုတ်ဆက်ပြီးနောက်လေဒီဒန်ဂလာဘက်သို့လှည့်၍ဒါထက်ယူဂျီတယောက်မမြင်ပါကလားလေဒီဒန်ဂလာကမဖြစ်ဆိုမီဒန်ဂလာကဝင်၍ဟိုဘက်ခန်းမှာအန်ဒရီယာနဲ့စုံတွင်းတေးချင်းစုံနေကြတာမကြားလိုက်ဘူးလားယောက်ျားတို့မြည်ဒီမှာမိမတယောက်ကိုအဟုတ်တကယ်စုံမက်စီကမူမိဘတို့စကားကိုနားထောင်ပါတော့မည်ဟုစိတ်ကိုပန်းဖြတ်ထားသောအခါ၌မိမိထက်အခြားလူတယောက်ကိုပို့၍အရေးပေးသည်ဟုသိရှိရလျင်မခန့်ကျင်တတ်သောသဘောဖြစ်လာတဲ့ဤတို့ရတွင်အယ်ဘတ်သည်နေသားကြီးရှိနေသည့်အတွက်ကြောင့်မခန့်ကျင်သောအချင်းရာကိုမပြဘဲအရေးမကြီးဂရုမစိုက်လေဟန်နဲ့ပြုံးရီကနေလေထိုခဏ၌စုံတွဲတည်ဆို့သောတည်ချင်းတန်သည်အခန်းတွင်းသို့ဝင်လာရာအယ်ဘတ်ကအတန်ချင်းကဖြင့်ရှစ်သွားနှောက်လိုက်ညီပါပေခမတပုတ်လို့ထတ်ဆိုကြစမ်းပါဦးဒန်ဂလာကမွန်တီခရစ်စတိုအားတီးထိုးဖြင့်
ဘယ်နဲ့လဲကျွန်တော်လူကမအေးဘူးလားဘယ်နဲ့လုံးမလဲသူ့ချက်သားတဲ့လူတွေ့နေပြီလို့ထင်နေကြတာကိုပါလဲတာပေတာကိုခမကျွန်တော်စိတ်ထင်တော့အဲဘက်ကိုမိမမထင်ပါဘူးဗျာဟာဘာဟုတ်လိမ့်မလဲအန်ထရီယာကတာပြီးတော့မပေါ့တာတာမတာတာအပါထားစကားတစ်လုံးပြောပြီးမှဖြတ်လို့တော်ပါမလားနေစားကြီးကတည်ပြီးရှေးကြတာကိုဒါဖြင့်ဘလို့သဘောရတယ်လဲခမားနဲ့သူ့မိများနဲ့ကြွမ်းပါတယ်ကျွန်တော်တို့အကြံဖြတ်လိုက်ဖို့အကြောင်းကိုအရေးမွတ်ပြောလိုက်စမ်းပါခမားခိုင်ရင်ပြောရတာပေါ့အဲဘက်မှာမူတေးချင်းသာအဆုံးနိုင်ရှင်လန်းဝမ်းမြောက်တော်အမူအရာဖြင့်လက်ခုပ်လက်ဝါးတီကဩဘာပေးနေလေထိုခဏ၌စာပို့သောလူသည်စာစောင်ကိုတန်ကလာအားဝင်ပေးရာတန်ကလာသည်စာကိုဖတ်ပြီးနောက်အယ်ဘက်ပေါ်၌မျက်နှာထားတစ်မျိုးပြောင်းသွားလေ၏လွန်ခဲ့သည့်ရက်အနည်းငယ်ကအယ်ဘက်၏ဖခင်စစ်ဗိုလ်ကြီးကြောင့်ကိုတူရကီပြည်၌စုံစမ်းထောက်လှမ်းရန်နေသားကြီးကတန်ကလာအားအကြံပေးမှုသည်ကိုစာဖတ်သူတို့သတိပြုမိကြပေလိမ့်မည်ထို့ဆာမှာ၎င်းဖြေမှပြန်ကြားလိုက်သောစာဖြစ်၍စစ်ဗိုလ်ကြီးကြောင့်ကိုမကောင်းရေးသားဖော်ပြပါရှိ၏တန်ကလာကတီးတိုးဖြင့်နေသားကြီးရဲ့ဒီတငယ်ကိုတစိမ့်မြန်မြန်မောင်းနှင်ပေးစမ်းပါခမညာသူ့မျက်နှာကိုကျွန်တော်ကြည့်လို့မရလုံးလို့ပါကျွန်တော်ခေါ်တော့ပါမယ်သူ့ဘေကောလွတ်လိုက်ရမလားတစိမ့်လောက်ချက်ချင်းလွတ်လိုက်ပါနေသားကြီးနဲ့အယ်ဘတ်တို့လည်းနှုတ်ဆက်ထွက်သွားလေရာအန်ဒရီယာကာဗာကန်တီမှာပြိုင်ပတ်မရှိပဲကြံရစ်နေလေတော့ဤအခန်း56ဟေဒီနေသားကြီးမွန်တီခရစ်စတို၌ရုပ်ရည်ယူပကာယအလွန်တရာချောမောလှပ၍အသက်20ခန့်အရွယ်ရှိဂရိတ်လူမျိုးတမီးကညာတယောက်ရှိမိန်းကလေး၏အမည်မှာဟေဒီဟုခေါ်တွင်လျာနေသားကြီးသည်၎င်းအားတမီးအမှတ်နှင့်ငွေကြွေးတုတ်တင်လာခဲ့၍မိမအစီကံ3ယောက်တို့ဖြင့်အမြဲစောင့်ရှောက်ဖျော်ဖြေစေခဲ့လေ၏ဟေဒီသည်နေသားကြီး၏ကျင်နာယူရခြင်းကိုသိရှိရသည့်အလျောက်နေသားကြီးအားဖခင်အရင်တည်းမြချစ်ခင်မြတ်နိုးလာခဲ့လေ၏ဟေဒီအထုပ်ပတ်တီမှာအောက်ပါအတိုင်းဖြစ်လေသည်တူရကီပြည်ဂျနီနာနယ်တွင်အလီတီဘီလန်အမည်ရှိစော်ဘာကြီးအုတ်ချုပ်ဆိုးဆန်လျက်ရှိခဲ့ရာဟေဒီမှာ၎င်းစော်ဘာကြီးတယောက်ထဲသောသမီးဖြစ်ခဲ့၏ဟေဒီလေးနှစ်သမီးအရွယ်ရောက်သောအခါစော်ဘာကြီးအလီမှာတူရကီပြည်ဆူရတန်ပြည်၏ညုံညင်ခြင်းကိုခံရလျက်ကစော်ဘာကြီးသည်မယားနှစ်သမီးဟေဒီတို့ကိုခေါ်၍တမျိုးတနည်းသို့ထွက်ပြေးတင်းရှောင်နေလျက်၏ထို့အခါစော်ဘာကြီးသည်မိမိလက်အောက်တွင်အမှုထမ်းလျက်ရှိသောပြင်သစ်လူမျိုးစစ်ဗိုလ်ကြီးဖာနန်တိုမင်ဒီဂိုဆိုသူအားဆူလတန်ပြင်ထံသို့ဆေလွှတ်၍မိမိပေါ်၌ဆူလတန်ပြင်ကအထင်မြင်မှားခြင်းများကိုဟုတ်တိုင်းမှန်ရာရှောက်တားစေ၏။စောဘာကြီးသားဖသောတို့သည်ပြင်သစ်စစ်ဗိုလ်ကြီးပြန်လာမည်ကိုစောင့်မျှော်လျက်ရှိကြရာအကယ်၍ဆူလတန်ပြင်ကဟုတ်တိုင်းမှန်ရာသိရှိသဖြင့်ပြန်ခေါ်ခဲ့လျင်နေရင်ဌာနသို့ပြန်သွားကြရမည်ဖြစ်၏။ထို့ကဲ့သို့မဟုတ်ဘဲမင်းပြစ်မင်းတန်ပေးမည်ဆိုပါလျင်မူကားမိမိပုံအောင်ရာဌာနဖြစ်သောဘဲတိုက်ကိုမိရှို့၍မိသားဖသားတစုတို့အတူတကွအသေးခံကြရန်ကြံရွယ်ထား၏ထို့ကြောင့်ဘဲလိုက်ထဲတွင်ရမ်းထည့်သောစီကြီးများကိုအသင့်ပြင်ဆင်ထားကြ၏တနည်းသနဲ့စစ်ဗိုလ်ကြီးမင်ဒီကိုသည်ဆူလတန်ပြင်းထံမှပြန်ရောက်လာလျာစော်ဘာကြီးတို့တားဖားစုမှမိခဲ့သောစကားပြန်ကြားလိုက်သည်ကိုသိလိုစွာနှင့်စောင့်နေကြ၏မင်ဒီကိုသည်ရှင်ပြသောမျက်နှာထားဖြင့်ချင်းကပ်၍ဆူလတန်ပြင်းကစော်ဘာကြီးအကြောင်းကိုဟုတ်တိုင်းမှန်ရာသိရှိပြီးဖြစ်သောကြောင့်မိမိ၏နေရင်းဌာနသို့ပြန်ကြဖို့ပြင်ဆင်ရန်ပြောလျာစော်ဘာကြီးမှာဝမ်းမြောက်ဝမ်းသာရှိနေရှာတော့၏တို့ရတွင်ကောက်ချစ်သောမင်ဒီကိုသည်မြေတိုက်အောင်၌လျှော့ဝှက်စွာတွင်ထားသောမိမိ၏စစ်သားများအားအချက်ပေးလိုက်ရာစစ်သားများသည်မြေအောင်မှရုတ်တရက်ထွက်လာကြ၍စော်ဘာကြီးအားမယားနှင့်သမီးတို့ရှိတွင်အဆုံးစီရင်လိုက်လေ၏စင်စစ်တော်ကမင်ဒီကိုသည်ဆူလူတန်ဘီရင်ထံ၌စော်ဘာကြီးအကြောင်းကိုထောက်ထောက်မမရှောက်ထားပြောဆိုခြင်းမပြုသည့်ပြင်တစိတ်ကိုတအိပ်ဖြစ်အောင်ချဲ့ထွင်ကျင်လျှောက်ခြင်းအပြင်ဘယင်အမျက်ထွက်အောင်ဖန်တီးစီမံခဲ့၏တို့ဖြစ်၍ဆူလူတန်ဘီရင်ကစော်ဘာကြီးကိုတတ်ပြေးလင်း၎င်း၏ဥကောင်းကိုမိမိထံသို့ဆောင်ကျင်းခဲ့ရန်အမိန်ပေးလိုက်ခြင်းဖြစ်လေသည်မင်ဒီကိုသည်မိမိအားယာတူးဖြင့်၎င်းပစ္စည်းဥစ္စာဖြင့်၎င်းအမျိုးမျိုးပြုစုဆောင်လျှောက်လာခဲ့သောကျေးဇူးရှင်စော်ဘာကြီးဥကောင်းကိုဖြတ်၍လှံဖြင့်ထိုးဆိုင်ပြေးလင်းမြင်းပေါ်တွင်မိမိကိုယ်တိုင်ကင်ဆောင်သွားလျာကထိုချင်းရကိုကြွေမြရသောစော်ဘာကရော်နှင့်ဟေဒီတို့၏စိတ်ထဲ၌ညီများလောက်အသေးနာကြရသည်ကိုအထူးဖော်ပြရန်လိုမည်မဟုတ်ချေဆူလူတန်ပြင်သည်ကျေးဇူးရှင်ကိုတစ္ဆာပေါသောမင်းဒီကိုအားချီးမြှောက်သူကောင်းပြုခဲ့သည့်ပြင်စော်ဘာကြီးဇနီးနှင့်သမီးကလေးဟေဒီတို့ကိုလည်း၎င်းသဘောတိုင်းအသုံးပြုရန်အပိုင်ပေးအပ်လိုက်မင်းဒီကိုသည်တားမိမြောက်ကိုကျုံအဖြစ်နှင့်ရရှိထားတော်လဲ၎င်းတို့မျက်နှာကိုမြင်ရခြင်းအဖြစ်မိမိ၏ရှက်ဖွယ်ကောင်းသောအပြုမှုကိုတတိယစေဖို့ဖြစ်စေနိုင်သည့်အတွက်ကြောင့်တားမိမြောက်ကိုမိမိထံတွင်မထားဘဲကျုံကုံတဲ့တယောက်လက်သို့ရောင်းစားလိုက်လေအမီနီယန်လူမျိုးကျုံကုံတဲ့သည်
黑地一悄默到右身后对面的片，即便拉到卡，阿婆为阿娘面呢，小三奶奶面后，对哪来的了？黑地啊，偷开阿卡个，眉毛肉得将阿弟一大片娘苗苗肉个，围攻几家看月等家台，十多年都没遇到，要来到，黑地嘛，片娘苗送月，阿刚送谁家到？月苗片的阿卡，将公爹的苏尔丹妈妈片团圆，因为阿娘面呢，小三奶奶。蒙蒂克里斯托尼扎吉玛，格巴古列雷亚人，托森卡卡，土耳其皮多塞扬列西卡，苏尔丹边阿，皮塔乌多杰苏特库多将，黑提哥，白岩坦马，维尤昆当雷伊，苏尔丹边嘞，尼扎吉杰苏哥东边贝塞多那片，黑提卓阿波卡米尤埃，拉桑片内贝阿莱雷伊，尼扎吉里黑提坦马，拉高伊特南会刚到片片面过加蒂亚的片，梅克雷伊切特肯德多的包古嘞，地西的片，黑提哥。叫妈阿曼内么他呗，他们以前阿曼内每句标准来个伊。你咋子也叫妈，黑地一月要多客人，太点多要加点呢，别啥月，太了，来块别生命嘞，别样迷糊，简约他伊。都别个黑地的，你咋子一年，谁敢没妈咪吃伢嘞？这上天要他死了个。你把没撇到黑地吗？你咋子也包奶，明明老接受订阅，明明老切开金拿金膝盖的个，土坡边沿路面么好呗。阿康阿萨康，真尼娜。弗兰丹迪，阿卡兰最受名片到尼亚人，伊扎莫然呢对的片，阿波吉诺迪亚伊接受奖，明明呢弗兰诺勒特普西门杰片到的奖个表表里亚，莫然嘛阿贝米亚老完美完达片对个，抛头也打也没落了呗。他们伊扎路将对的到阿卡凯米亚那段，他把多年贝萨普西门根个片西眼路嘛，阿凯眼上片里亚，他多年来比呢，明明呢手机不给啥嘛，阿对人都片到片对后。每天在家面撇了伊，等你等下，西伯利亚模式的，登格拉印度拉遥远，秘密一打二百年，尤其登格拉路拉特也给啥个，东土西门家伯在东里亚，登格拉个不他妈呢，一时三六年了伊，模式个他们在东边要瑞木个，登格拉个秘密的秘密，拉刚一打路拉特伯将要怎么，没骗人多被骗远，拉小来伯啊第一年表示了伊，模式嘛，登格拉呢看没看没多要经过，慢慢摸拉到嘞。第一场赛事比赛中嘛，土改都爆料说，下来前的秘密高过体感最后没有的呢。但格拉伯呢，多大阿米强强出力，那么设备出大了伊。毛色出大到卡，但格拉的，因把些越南来阿米西，内阵突然杀过去，这库多高兰个概念就差了伊。那刚高兰中，今年那好多高阵得力，突然这库把西越，西卡卡变得十步级，发年度媒体高速度伊将阿米破表差了伊。但格拉的。拉刚高兰个概念耶，毛色个拉特普西门根个，把将偏来的来路递进的来，提的人个名言提拔来没？好，表示个表念的伊，因把些的人啥嘛，二百零三提肯专门人个，爱在第二片呢，把文改到，等眼睛补强个，爱在第二片呢，上月到的人啥片来？等你等来，二百的，你咋子也看到，边一边也问来呀？你咋子个，零零三三步带中伊，二百个。马三娘对我娘子，他们三伯太一几人给三姑帮忙呢？帮伢来忙哎，边一边呢？边说帮表讲嘞，不欠的就弄呢，大家没了。他讲娘子哥，就弄了条路铺拉皮当门下呗。谁看看乌罗巴大军，路条个条啊，扫个地卡，看下到路地来一个偷渡一些人，别吃了鱼，偷渡刚刚有来伊，啊对白个，得要请大人切两路鱼。这拍下来，这帮就在后收了伊。现在大家的看，大对面八家伢的片，这拍脸，那套吊丝靠给伢到头上来洗。啊，就单边面人，刚刚先轻轻他们讲，那套轻轻来大家伢的伊。人那嘛，打到了讲，等那克里到了讲，啊，东边这边呀，前两路前看伢到路伊，这帮娃仔越切滚伢来伊。一年一片，这帮就大家伊，路吊对到来，乌不的伢一边没洗切，一哭了他妈母，头盖到这帮就打到头上没洗了的片。乌布里嘎嘞，快没皮了去。你咋子个？你咋嘛哦，毛爷，包浆啊不露面，少干他路嘞。都的人啥人嘛？好让我贴他嘞，怕鸡巴了。胡表爷，你把些的人啥个烂背来呀？你咋子嘞？奥巴的怕输呀嘞？真有都的人偷他嘛？今年那别来个，土耳其六六万多，六万耍被俺来到亚细嘛？边得露面，十八九天要撇退后，的人家家也不多嘞。阿米那嘛个？一口袋没对家下去，先生嘛，说话机阿里提皮两个得啥抱怨？别来个阿娘来到亚细嘛，说话机一路要闹，饭店都没事，
便得失无疾病撇将。突然间我拍起鼻呢，但你把手搞下要流泪吗？饭店都说了，今朝便来买个面。忙怕人家手把子里头嘛，阿母贪不落啦，贪也不嘞。他为买地方店都哈，忙怕个毛色白了，不都个阿在堆内么嘞？毛耶，哪么来有个面？包浆是大杯，地头人我偏比要对目标阿没。包浆啊，要对面楼梯阿么好白不？他偏大用细了包。昨天咱们把这饭店的话，十步进茅山的，爸妈们三步天连路太白眼哟。大女那么简单一步，偏比阿龙要顶白阿没。第六所以忙啊，人老远的嘛包。他偏只拿来套老婆的房租来包。对，看大呗。昨天咱买的也不能弄来。每年马前把他，阿怕我烧开，打马打破单位些。得苦钱白没？收房可没？好哩个没几把啦。没几步么？楼房后面，突然满地撇水，满地撇水，阿汗水个泡头皮一塌来断，烧干路将天下的话比。该，大片地落落，大地被把里烤么大地呗？目前呢，调迁松山计划哦，六七千个呗。讲话呗，松山计划没？多多，么道路得加一个，来套路铺都包住完的啦。忙着说，就上月北路了，伢有喜欢嘞。多多，底下都酷酷了，地看嘛。讲话呗，怎么样？该，就拿大来包么？哎，不对，你咋子挨骂出来个月？不像伊昨天上态度大了呀！俺老看娃都要对你的表呢，俺把些昨天上朋友个吃了片干嚼片嘞。不像俺俺好耍片，嘿嘿嘿路，爬楼梯嘞！慢慢昨天爬了下来，第六级别楼没，没他。过路爬片了嘞，爬满片不？看明昨天在嘛爬嘞，木打昨天我要顶别阿们，爬脚面嘞等下见，见你娘说的昨天哈。我前来拍几嘞？地方人都那可面呢，本来多的嘞，就没得怕的没？哦，对了啦，那边没饭店的话，没设备撇台了，被你阿妈妈们把我给啦。我爸爸没得地方留的个，最近交了嘛包，手上边酒店边了嘛有啦。好个，我们不如得将地方卡交了，酒店边吧没？哪么留边啊？再请酒店边没？没有店铺算，就得把我可面地边冇啦。罢了，打破手机拿啦。谁家把东西进？但嘛，避免给啥作业，就那么说吧不？啊，省点事吧嘞。多多，就慢表没。提的人我提来的，就爸妈没提来不？哪么来？就等别没。该，大片提了老家属，提的人慢过送全部，这女女东北钱别多人，完秒算就等别没。慢的人就没有等来不？大家姐等大家姐，再也有家不许了嘞。高明，东北喏，是谁？这个你奥克拉那十个月是不？十点马拉那十点尼玛就是改变没，再比啦，高马呗。阿看阿在写，连明天到门前。附近那地下的路有那摄像机啊，某人听到摄录看见谁的片，某人嘞，王淼王达来巴拉里啊，摄像机嘛都切电源，两道道某人有米子烟，阿别乱来拉也下伊。阿看见都要加到卡，某人呢不能听到的，那地下一个来听的人也连续加呀。谁敢进嘛？阿皮罗拉个丫头叫，莫海说呢，那铺马去庙过到那里。那底下的伊奈门内罗罗的片月，表血也将是你的江庙过，这个边白莲台马的身，莫瑞阿表边连续人，白莲台的谁敢进？莫海经过到哪里呢？那底下那边奈地塔多，里面那旁观过，阿谁敢进阿皮来里？里面的嘛，那底下个阿奈个倒皮皮的片，这块叫看庙的见到里呀？谁敢进的？这卡人莫查有。来得龙看片的建立了伊，来讲到不能难得露出的江水的太阳呢，不等于对面你那里是家人。虽然这里没伊么大片的多，太阳面变大了伊。前头夕阳嘛，往北过那里布朗拉的湖、尼扎拉的呢，哎呀，跑到田家呀的人，啊，边田路灯那里了伊。除开不能难的，虽然这一切那个该看么样的呢，毛瑞啊，包尼人表皮呢，怕给你没留过江家呀的伊。菲利普的。下文过阿面是六块银子，下文要来月十四亚元，突突生生把这库马么三米呗，里面那个当倒霉将呢，表边家里，下文嘞捐钱一道，里面那个等他不阿面白月，露娜啊，怎么孤单了呀？露娜妈得大的米是呗，露娜个为了那看啥尼阿边闹，哪有我老转转，阿得工作了伊，头脑下文的菲利普个可以，阿看的看到文家比脸，捐钱到里面那个十四继续家里。下文的第一，哎嘛，不灵眼的龙骨头也，
ဖန်ခွက်တစ်ခုတည်းသို့ဆေးရည်အနေငယ်လောင်းထည့်လေကြည့်နေနော်လေမင်းနဲ့လောင်းထည့်လိုက်မယ်လေမင်းနဲ့မှာအစိတ်မပါရင်ဆေးရည်ဟာကြည်မြဲတိုင်းကြည်နေမယ်အစိတ်ပါခဲ့လို့ရှိရင်စိမ့်စိမ့်ကြီးဖြစ်သွားလိမ့်မယ်ဟုပြော၍လေမင်းနဲ့ကိုလောင်းထည့်လိုက်ရာဆေးရည်မှာညံ့အောင်ကဲသို့စိမ့်သွားလိမ့်၏အလိုလေးဗျခတ်ကုန်ပါပြီကောဆရာဝန်ကမခတ်နဲ့လေစိတ်မီရန်တေကလေးကကျွန်တော်စိတ်ထဲမှာဇဝေဇဝါဖြစ်နေတာအခုမှရှင်းသွားတော့တာပဲဘယ်ပုံရှင်းတာလဲခမခမအိမ်ထဲမှာအစိတ်ခတ်တယ်လို့ရှိနေတာပေါ့ခမလေမင်းနစ်ဖြော်တာတော့ကျွန်တော်သမီးဗယ်လန်တိုင်းပါခမအဲဒါကြောင့်တာပေးမတင်ကြတာပဲလေမင်းနစ်ကနော်ဒီယာတောက်ဖို့ပြောတယ်နော်ဒီယာတည်ရင်ဘသူကောင်းစားမလဲဗယ်လန်တိုင်းမဲအမွေရမယ်မဟုတ်လားနေပါဦးကျွန်တော်ပြည်လေဒီလေမင်းနစ်ကိုတောက်သေးတယ်ဆိုပါကလားသူတို့ဘာမှမဖြစ်ပါကလားဒါကဘာမှမထူးဆန်းဘူး။နော်ဒီယာခန္ဓာကိုယ်ကသူ့တစ်ပါးနဲ့မတူဘူး။အကျော်ရီဆိုင်းပြီးထုံနေတယ်။ဒါကြောင့်ဒီပြင်လူတယောက်တော့လို့တေလောက်တဲ့အစိတ်ကိုသူတောက်ပေမဲ့ဘာမှမဖြစ်နိုင်ဘူး။သဘောကျပြီလား။ကျွန်တော်ဖြင့်စိတ်ထဲမှာဝေးနေကုန်ပါပြီဒေါက်တာ။ဘာမှမစဉ်းစားတတ်ဘူး။ကျွန်တော်ကဝတ္တရားအတိုင်းကျွန်တော်ခြင်းမြင်ချက်ကိုပြောပြရတာပဲ။အမှုကိုအေးအေးယူဖို့ဟာတော့ခမရလည်းတရားသူကြီးကပဲ။ခတ်ကုန်ပါပြီခမ။ကျွန်တော်သမီးဟာဒီလိုမဟုတ်ပါဘူး။ကျွန်တော်သိပါတယ်။အမတန်ရိုးတဲ့မိန်းကလေးတယောက်ပါငွေကြီးကိုလည်းတလောက်ခုံမင်းနဲ့ထဲကမဟုတ်ပါဘူးတနည်းရရမှမှားပါလိမ့်မယ်ကဲနားမလည်ဘူးခမရသဘောပဲသို့တော့ဒီအိမ်မှာနောက်ထပ်တစ်စုံတစ်ခုဖြစ်ရင်ကျွန်တော်ကိုမခေါ်လာနဲ့တော့ကျွန်တော်တော့မလိုက်တော့ဘူး၎င်းနောက်ဒေါက်တာလည်းပြန်သွားလိမ့်အစီကံကြီးစာပနကိစ္စပြည်စည်သောအခါဖီလီဖို့အိမ်၌အလုလုသောအစီကံအားလုံးတို့သည်လေဒီဖီလီဖို့ထံလာရောက်ကြ၍ထိုအိမ်၌ဆက်လက်အလုလုရန်အလိုမရှိကြကြောင်းနှင့်တင်းညီတညွတ်ထဲပြောဆိုနှုတ်ထွက်ကြလိမ့်လေဒီဘီလီဖို့ကလာခတိုးမြင့်ပေးမည်အကြောင်းပြော၍တားဆီးလေသောအခါအကြီးမှုဖြစ်သောအစီကံကအသက်ထက်ငွေကိုမမတ်နိုင်ဘူးအမတန်လူသေးတဲ့အိမ်ပဲဒါကြောင့်လာခကိုစင်စားတိုးပြီးတော့ကျွန်တော်တို့မလုပ်နိုင်တော့ဘူးဟုတ်ပြောင်ပြောင်ကြီးဖွင့်ပြောသွားလေတိုးပြန်ကဘီလီဖို့တို့အိမ်သားတို့စုမှာအစီကံတယောက်မှမရှိတော့ပဲမှုကင်းကြီးငယ်တို့ကိုကိုယ်တိုင်ဆောင်ရွက်ရသောအဖြစ်သို့ရောက်ကြရလေတော့ဤအခန်း59မိတ်ဆွေဟောင်းများဘေရွန်တန်ကလာသည်စစ်ဘော်ကြီးမော်ဆက်အားလက်ထက်ရေးစီမံကိန်းပြက်ပြီးသည့်အကြောင်းကိုဖွင့်ဟပြောဆိုပြီးသည့်နောက်တစ်နေ့၌အန်ဒရီယာကာဗာကန်တီသည်ဒန်ဂလာအိမ်သို့လာ၍၎င်း၏သမီးယူဂျီဒန်ဂလာနှင့်လက်ထက်ထိမ်းများဖို့တောင်းခံလေ။ဥရောပတိုက်သားများသည်ဖခင်ထံမှသမီးကိုဓာတ်ရိုက်တောင်းခံသောထုံးစံရှိ။ဒန်ဂလာသည်အန်ဒရီယာကိုတမတ်လောင်းအဖြစ်နှင့်မှန်းရွယ်ပြီးဖြစ်တော်လဲလိုလားလုံးသည်ဟုမှတ်ထင်မိဆိုသောကြောင့်သမီးနှင့်မယားတို့ကိုတန်ပင်ပါအောင်မည်ဟုမတင်မကျဖြေဆိုထား၏။၎င်းနောက်အန်ဒရီယာ၏ငွေရေးကြေးရေးအခြေအနေအကြောင်းကိုစုံစမ်းမေးမြန်းကြည့်ရာအန်ဒရီယာကဖခင်ထံမှမျှော်လင့်ရန်ရှိသောအမွေပစ္စည်းများပြင်မိခင်ကမိမိအတွက်ပေးထားခဲ့သောအမွေတွေပင်လျင်အနည်းဆုံးနှစ်တန်းကျော်လဲမည်ဖြစ်ကြောင်းနှင့်မဆိုင်မတွပြောပြလေ၏။တန်ကလာမှာလွန်စွာဝမ်းမြောက်ဝမ်းသာဖြစ်မိလျာကတမိနှင့်မယားတို့ကိုတိုင်ပင်မည်ဆိုခြင်းသည်ပျော်ရွှင်ပျော်စင်အတိုင်းသာပြောရခြင်းဖြစ်ကြောင်းဆင်စစ်မှာလက်ထက်ထိမ်းများဖို့တေချာပြီးဟု၍မှတ်ယူနိုင်ကြောင်းနှင့်ပြောပြလေ၏။ထို့ဖြစ်၍အန်ဒရီယာသည်ရှင်လန်းဝမ်းမြောက်လှသောမျက်နှာဖြင့်အိမ်မှဆင်းလာခဲ့လေ။မိမိတဲခိုသောဟိုတယ်သို့ပြန်ရောက်သောအခါအစီကံသည်အန်ဒရီယာအခန်းသို့ဝင်လာ၍"တနည်းကလူကြီးလာပြန်ပြီသခင်။ငါ့အဖေရဲ့အစီကံဟောင်းကြီးဟာလား။ငါအပ်ထားတဲ့ငွေ100ကိုမင်းကမပေးလိုက်ဘူးလား။ပေးခဲ့သခင်သူကမယူဘူးဆိုပြီးဟော်ရီဆာကိုပေးထားခဲ့တယ်။အန်ဒရီယာသည်စာကိုယူ၍ဖတ်ကြည့်လိုက်ရာအောက်ပါအတိုင်းတွေ့ရလေ။ကျွန်ုပ်နေသောနေရာကိုမောင်တိပြီးဖြစ်သည့်အတိုင်းလက်ဖြန်နဲ့9:00မှဆက်ဆက်လာခဲ့ပါ"စာကိုဖတ်ပြီးတော့ခါဟေးပီတာမင်းနဲ့ငါနဲ့အလုံးရဲ့တူတူလောက်ပဲနော်ဟုတ်တယ်သခင်ဒီလိုကွယ်မင်းကလေးတယောက်နဲ့တွေ့ဖို့ရုပ်ဖြတ်ပြီးငါသွားရမယ်မင်းဝေငါခဏငါစမ်းကောင်းပါပြီသခင်ထိုညနေအန်ဒရီယာသည်ဟိုတယ်အစီအကံအဝိတ်ကိုဝယ်လျက်ဟိုတယ်မှတိတ်တဆိတ်ထွက်လာခဲ့လေမထင်ရှားသောလန်တလန်၌မထင်ရှားသောဟိုတယ်ကလေးတစ်ခုသို့ရောက်သောအခါအန်ဒရီယာသည်၎င်းဟိုတယ်၌တင်းင်းအိတ်လေနောက်တနေ့နေ့တွင်အန်ဒရီယာသည်အစီအကံအဝိတ်နှင့်ပင်ဟိုတယ်မှထွက်လာခဲ့၍ကြောင်ကြသောရက်ွက်တစ်ခုရှိနှုတ်ဆုပ်သောအိတ်ခန်းတစ်ခန်းသို့ဝင်သွားလျာကေဂျရော့ကကိုလူအချိန်မှန်ပေသားပဲဟုစီချိုပြောဆိုလေကေဂျရော့လည်းနနက်စာတဲ့ခင်းပြင်ဆင်ထားလျာအန်ဒရီယာကစားဖို့ကိစ္စမရှိပါဘူးကိစ္စကိုပြောစမ်းမအောင်ဟုမေးလေကေဂျရော့ကတခြားမဟုတ်ဘူးမောင်ရဲ့မောင်မာတော့ပထမရန်ဟိုတယ်ကြီးမှာမင်းကြီးမင်းသားလိုပဲလို့ကြုံမာတော့ဓာရီထားလိုက်ပါခမရဘလောက်လိုချင်လို့လဲလေတကွာခက်ကြီးကြီးဝယ်လောက်အောင်လိုချင်တယ်ဒီတော့မှမြေပိုင်ရှင်တယောက်လှုပ်ပြီးတာတာနာနာနေနိုင်မယ်ဘယ်လောက်လဲ၄-၅၀,၀၀၀လောက်ပေါ့
အာဒီလောက်များများကြီးတော့ကြောက်မှာပဲရှိမလဲမောက်မှာမရှိတာကြောက်တည်တယ်ဒါကြောင့်မောက်စီကတိုက်ရိုက်မတောင်းပဲလူကြီးတန်းတယောက်အိမ်ကိုညွန်ပြစေလိုတယ်ကြောက်ပါတာခိုးယူမယ်မောင်ကနေရာကိုသာပြပြီးတော့မောင်တော့တိမှာပဲအန်ဒရီယာသည်အတန်ကြာစဉ်းစားစိတ်ကူးပြင်းနောက်ဒါဖြင့်ဒီလိုလို့မွန်တီခရစ်စတိုနေသားကြီးရဲ့အိမ်ကိုဝင်ခိုးပြီးတော့သူနှက်ဖန်အတူလီလန်းကအိမ်ကိုသွားလည်မယ်လို့တရင်ချထားတယ်ဒီထက်ချောင်တဲ့အိမ်တော့မရှိဘူးသူမရှိရင်ဒကမိုးတယောက်ပဲအဆောင်ရှိတယ်ပစ္စည်းရှိရလားအားရှိတာပေါ့ဘာပြောကောင်းမလဲအိမ်ကင်းလေးကဘီလိုထဲမှာထားရတယ်အသာဖွင့်ပြီးယူယုံမယ်အိမ်နေထားကိုပြောစမ်းပါဦးထိုကအန်ဒရီယာသည်အလေးစီလန်းရှိနေသားကြီးအိမ်ကိုအနေထားခြင်းတကွအခန်းများတည်နေပုံကိုပါပုံစံရေးသားပြသလေ၏ကီဒရော့သည်နားမလည်သောအချက်များကိုမေးမြန်းပြီးနောက်ပုံစံကိုဝမ်းမြောက်ဝမ်းသာတင်ထားလိုက်လေ။နောက်ဆုံး၌အန်ဒရီယာကထားလိုက်ရာကီဒရော့ကဟဲ့လူမောင်ဒီလိုလုပ်ရင်တခါရောက်လိမ့်မယ်။ဖားကြောင့်လဲဝိတ်ထားတော့အစီကံအဝိတ်လက်မှာတော့စိန်နဲ့စွကြည့်နဲ့ချွတ်ထားခဲ့ပါမောင်ရဲ့။အန်ဒရီယာလည်းမငြင်းမညို့ပဲချွတ်ပေးလိုက်လေ။ကီဒရော့သည်အိမ်မြလောက်အလွယ်တကူချွတ်ပေးသည့်အတွက်ကြောင့်မတင်ကားသည်နှင့်စိန်နဲ့စွကိုယူ၍မှန်ကိုချစ်ချီရာမှန်ပြက်ကြောင်းတွေ့ရသဖြင့်စိန်စစ်ဖြစ်သည်ကိုကျေနပ်၍ယူထားလိုက်လေ။အန်ဒရီယာကကဲဒါပဲမဟုတ်လားဒါပါပဲမောင်နတ်ဖန်တော့ဟိုအိမ်ကြီးမှာလူမရှိဘူးဟုတ်စဟုတ်ပါတယ်စိတ်ချလက်ချဝင်သွားပါဟဲ့လူဒါထက်တန်ကလာသမီးနဲ့လက်ထက်တဲ့နေ့ကျတော့ချုပ်ကိုလက်ဆောင်ပေးဖို့မမေ့ပါနဲ့နော်ခမရဘယ်ရကြားတယ်လဲချုပ်လည်းလူတလုံးသူတလုံးလှုပ်ဖူးတဲ့လူကပဲမောင်ရဲ့ဒါတော့ထေးတဲ့အထဲကမဟုတ်ပါဘူးဗျာမထေးဘူးဆိုပေမဲ့၄-၅တန်းလောက်တော့ရှိမှာပေါ့မောင်ရဲ့ရပါစေဗျာရပါစေငါလူ